ปัญญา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 ปั
onze te sa pamia o ina ya do po i di kan se ta bi lo ya do po po na na ta pe ya do go mo mi ma na mi ma chi u swa ya do go ho ja do mo ge le sin ni ya tong tong ka tho tha ta bi ni shin do mya phya ye ra han go ta ma ta bong ka go
ဒီနေရာကဇေတဝန်ကျောင်းတော်နေရာဇေတဝန်ကျောင်းဝင်းထဲမှာလည်းဥဒ္ဒတရင်သုံးတဲ့ခန္ဓာကုတိကျောင်းတော်မြတ်စွာဘုရားရှင်တရင်သုံးတဲ့ကျောင်းဆောင်ဒီနေရာလေးခန္ဓာကုတိကျောင်းတော်ကြီးဓမ္မအမှန်တမ္မတရားမှန်တမ္မမြတ်ပရိသတ်တို့တရားဟောကြားတဲ့နေရာကဒီနေရာ
Ta tanga song ni ta bani song ni ta kan si su pa wi la ni ja le song ni bo se le ya shin ya ba ai ma bo ye twi ta ku wen la le di ni ya ti tissa ban ni wen lan ke le ni ya be si lo wa jao lo yin ma 19 wa ta le tong tong le ya sa phaya အရင်ကဘုန်းကြီးမန်းစပြီးတော့ជីညိုမြောင်ကြည့်ဒီနေရာမှာသက်စွာပြတရိသုံးတဲ့ဒီနေရာမှာဆင်းရဲချက်တော်မူမယ်ရုပ်သုံးမြောက်သားအများပရိသတ်ကိုတော့ဒီဟောကန်းကြီးမှာတရားဟောမယ်ကျောင်းလိုက်ထဲမှာရှင်အနန္ဒာတို့ရှင်သာရိပုတ္တရာတို့ရှင်မမောက္ခလန်တို့ဒီရှင်သာတိဒီနေရာဒီနေရာဒီမှာတော့တရိသုံးကြပါပဲ အဲ့လိုအာယုံပြုပြီးတော့ကြည်ပြီးတော့ပို့ပြီးတော့ဘုရားကကြည်ညိုတဲ့စိတ်ဖြစ်ပါတယ်။သစ္စာပန်းနေဝင်လန်းနေတဲ့နေရာသစ္စာတရားတွေကိုဘုရားသက်စွာအဲ့ဒီမှာဟောကြားပြီးတော့သာသနာပြုခဲ့တယ်ဝိညာဉ်သတ္တဝါတွေသိမှန်မြင်မှန်ရရှေ့ချွတ်တော်မူခဲ့ ဟုတ်ရင်လည်းဘုန်းကြီးလာလို့ဆာလန်တစ်ခုမှာတာဝတိမြေစေတော်ကျောင်းလိုက်မှာဗုဒ္ဓခေါ်ကြတော်မူတဲ့သုတ်တံပေါင်းပြီး640လေးစေချေချောဟောတိကြတော်မှတ်မိပါ640စွန်းစွန်းသုတ်တံလေးတနာလေးဗုဒ္ဓခေါ်သွားတယ်တရားခေါ်ပြီးတိုင်းခေါ်ပြီးတိုင်းမှာလည်းပဲจุตံဝင်တဲ့သူတွေသစ္စာသိမြင်တဲ့သူတွေ ညောင်ညာဆိုတော့ဒီနေမြည်ဒီအကြောင်းလိုက်ဒီသစ္စာပန်းဒီဝင်လန်းတဲ့တရားလို့ပြောလို့မရဘူးလားမရပါဘူးအဲ့နောက်တစ်ခုဘုရားပွင့်ရအိန္ဒိယနိုင်ငံဒီသစ္စာပန်းဒီဝင်လန်းရပေါ့ဒီသစ္စာပန်းဒီဝင်လန်းတော်လည်းမကုသမပန်းသူမယူသူတွေကတော့ဖြစ်ရပါဘူး ရနိုင်ဘူးခရရလက်ထက်တော်မှာလည်းပဲဘုန်းကြီးတို့ပြိတ္တာကြီးသစ္စာတရားမသိသွားမှမြင်သွားတဲ့သူတွေအများကြီးပဲတရားမနာတရားမကျင့်မလေးလာအာမဆုံးတဲ့သူတွေလည်းပဲအများကြီးရှိ ਹੁ လားရှိပါရဲ့ဗျာတော့ဘုရားလက်ထက်တော်မှာဒိဋ္ဌိဆရာကြီး၆ဦးဆိုတာရှိခဲ့တယ် ဝိနသဗ္ဗမဒိဋ္ဌိဆရာကြီး၆ဦးလို့သုံးတယ်။ဒါပေမဲ့သူတို့ကလည်းပဲသူတို့ခေသူတို့ခါရှင်နေရပြီမဲ့ဆိုလို့ရှိရင်ဖျားနေပါပဲ။သူယူဆသူဝါဒနဲ့သူရှိတယ်။ဟောကြားတဲ့တရားတော်မှရှိတယ်လိုက်လာကျင့်သုံးတဲ့တပြည့်တန်ခါးရှင်ရှိတယ်။ကျင့်ညွှန်ကြတဲ့တရားတော်မှလည်းရှိတယ်ပေါ့။ ဟောတာနဲ့ခေတ္တကြီးထောင်းကားခဲ့တာဒီဒိဋ္ဌိဆရာကြီးဘယ်နှဦးလဲ6ဦးပူရနာကတ္တပါဒမကလေးကောသလားလို့အစိတကေသကမလားနိဂန္ဓာနာတာပုဒ္ဒါလို့အဲ့ဒီမှာဒီနေ့တိုင်အောင်ကျန်နေသေးတယ်ဒိဋ္ဌိဆရာကြီး6ဦးရဲ့ဆက်နွယ်လေးရှိသေးလားလို့ကြည့်လိုက်တော့ ဘုရားရှင်ရဲ့သာသနာဘုရားဝါဒကျန်ခဲ့တယ်လို့ပဲနိဂန္ဓနာတာဘုရားရဲ့ဒီဝါဒဂျိန်းဝါဒကိုခေတ်ခေါ်ရအခေါ်ရဘုရားဘာသာကိုဗုဒ္ဓဆင်းလို့သုံးဂျိန်းဝါဒကကျန်နေစင်ပေါ့ရှိနေသေးတယ်တိုက်တိုက်ဆိုင်ဆိုင်အောက်ဩစရာရေစောင်းလုံးလာနေနေပေါ့ ကြာပြီးဒီရပိုင်းဘုရားဗုဒ္ဓခင်ရမှာပြန်ရောက်ပြီတော့ဘုရားဖုံးတယ်တရက်ခရလာအဲ့မှာဟောဒီနေအောင်မှာဘုရားကြီးညွှန်ပေးဆိုပြီးတော့နှစ်ရက်လောက်ဘုန်းကြီးနေတော့အနိနာတဝိုက်ကိုလက်ပြီးတော့ကြည့်ကြည့်ဇောင်းလာမြင့်နေမနဲ့ဗုဒ္ဓဒုက္ခလစရိယာကျင့်တော်မူများတော့ ပါလေပေါ့ဒီနေရာမှာဥရဝေဒ
တဲ့တဲ့တော့ကဗုဒ္ဓနဲ့ခေတ္တဒီကန္တအတ္တပန္တရဲ့အဆက်အသွယ်တပည့်တပန်းဒီနေ့ဒီရှိတရားကြီးတော့အဖြစ်ဒီရက်ကိတ္တဒီသစ္စာတရားကြီးထွန်းကားရာလို့သာပြောရတယ်သစ္စာတရားနဲ့ပတ်သက်ဆိုင်တဲ့သူတွေမဆက်နွယ်တဲ့သူတွေလည်းပဲရှိ ਉ လားမနီကြီးစီမာဒီကြီးစီဆွေးလာပြီးတော့ကျင့်သူရှိနေရင်ဒီအကျင့်ကတည်နေပါပဲ။ဘုန်းကြီးတို့မြင်ရတော့ပြည့်တိဆရာကြီးတွေယူမနေတယ်မြင်မနေတယ်ဆိုမဲ့တော့သူ့မြင်တဲ့သူတော့မမြင်မှပေါ့။ချိုးကြံလေခေါင်းပါလေတက်မှန်မှုလောဘဘေသာ။ဩဇာလည်းမဟုတ်ဘူး။ဩဇာရဲ့အတိုင်းနဲ့တို့သာသနာကိုလက်ဖြတ်ပြီးတော့လက်ထဲကနေပစတဲ့ဓာတ်လိုက်ပဲ။လောင်းတဲ့သူတွေဒီလက်သူတွေကလက်ထဲလောင်းထည့်ပေးရတယ်။သာသနာဆိုလို့ရှိရင်ပကံနေွက်တွေစွန်းနေဘာမှမလုပ်ဘူး။ဒီလောက်အေးတဲ့နေရာပကံလေကြလို့ရှိရင်သိအေး။အနေကလည်းသူကြမ်းအေးတဲ့ချိန်လေးပဲသူတို့ဆောင်းမချုံဘူးအဝတ်မလွှမ်းဒီတိုင်းနေပြင်းပြင်းထန်ထန်ခေါင်းခေါင်းပါပါ။ရုံရုံကြည်ကြည်နဲ့ကိုကျင့်နေကြအဲ့တော့ဘာရည်ကြည်လာလဲဆိုလို့ရှိရင်ဘုန်းကြီးတို့အจิตတရားကျင့်ရမှာအจิตမှန်ဖို့မလုံးလားမှန်ပါဗျာအจิตမှန်လမ်းစဉ်ကိုဗုဒ္ဓကသေချာချက်ပြသွားတယ်သစ္စာတရားဘာတရားသစ္စာတရားပါဗျာသစ္စာတရားဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာဒုက္ခသစ္စာဆိုတာကဆင်းရဲခြင်းအမှန်တရားသမုဒယသစ္စာကဆင်းရဲဖြစ်ကြောင်းအမှန်တရားနိရောဓသစ္စာဆင်းရဲချုပ်ရာအမှန်တရားမဂ္ဂသစ္စာဆင်းရဲချုပ်ကြောင်းအမှန်တရားကျင့်စဉ်ရဲ့ပန်းနိုင်ရဲ့ကြည်ကြကြသေးသေးချာချာကိုဟောတော်မူခဲ့တဲ့မြတ်စွာဘုရားအဲအဲ့တော့ဘာလို့ဒီလိုအကြောင်းတော်မှာကျင်ရာလိုဖြင့်ကန္တကုတိကြောင့်တော်ပဲဘုရားမြတ်စွာသရဉ်သုံးတဲ့တရားဒီနေရာကသံဃာဆောင်နေသံဃာတော်ရှင်ချက်ဒီသရဉ်သုံးနေဒီနေရာမှာသမသမိန်တွေကျင်းပါပါတယ်တရားဓမ္မတွေကိုခေါ်ကြနေအဲ့လိုဆရာတော်ကြီးရှင်းပြနေတော့ဘုန်းကြီးဇေလဝကျောင်းတော်ထဲမှာဟောကြည့်တရားကြီးတရားနာယူကြတဲ့သူတွေထဲမှာကိတာဂေါတမီသူသောတရိယဘယ်သူပါလဲကိတာဂေါတမီကိတာဂေါတမီတဲ့ကိတာဆိုတာဒီပိန်နေလို့ဒိဗ္ဗယသာဝတိကြီးတို့ကလေးမလေးသာဝတိကြီးကတစ်ချိန်တစ်ခါလောကအမတမစီကားပါတယ်မင်းနေပြီတော့ကောသလမင်းကြီးချီးမွမ်းဆိုင်တဲ့မြို့တော်အရင်တွေဝန်ကြီးတွေမုံမတ်တွေမင်းမို့တန်းတွေလည်းရှိအနာတပိန်တို့ဝိသခါလုံးလို့နာမည်ကျော်ကြားထင်ရှားတဲ့တထွေးတကြွယ်တွေလည်းရှိပါလားလေလာကုန်တဲ့လူကန်းသားလည်းရှိတယ်ဟုတ်အောင်ဆုံးစီရင်နွားပါတဲ့သူတွေလည်းရှိလူကန်းသားပေါင်းစုံနေကြတဲ့တာဝန်တည်ပြီးသာဓုတို့ကလည်းဘုရားလက်သက်တော်ကမြတ်တာလေပေါ့စိုက်လို့ပြောလို့လည်းကောင်းတယ်ဒီနေ့ဒီကိုကြည့်လိုက်တော့ညီပြင်ကညီညာပြန့်ပြူပြီးတော့ဒီအညမှာစိုက်ကြပြောကြတဲ့သူတွေဖြစ်ထွန်းတဲ့နှစ်ပဲဘာလို့လဲပါလဲလားတခြားသဘာကင်းနေတော်လိမ့်ပြည်ထဲမှာလေ့ပြီးတော့ကြည့်တော့လေကွေးနေပေါ့အဒီနီယာကြီးတွေတစ်ချိန်လုံးကမင်းနေပြီးတော့လူသိမ့်တန်းချီပြီးတော့နေခဲ့တဲ့မြို့တော်ဘုရားမြတ်စွာဘုရားသံဃာတော်ရှင်ပြတဲ့တရင်သုံးခဲ့တဲ့မြို့ကြီးဘုရားရှင်ကိုရာမြတ်ကြီးသံဃာတော်ရှင်မြတ်ဘုရားစွာနဲ့မြို့တဲ့ကိုဆုံးခံဝင်နေသံဃာတော်ထောင်ထောင်စသည်ဖြင့်ဘလို့တရင်သုံးတဲ့အကြောင်းတော်ကြီး၆ပတ်တိုင်းလောက်အောင်စီကားတဲ့မြို့ကြီးကျယ်တဲ့မြို့က
กูจีไรเดียวบ้านสีลมเด็กคนนี้ไปเนี่ยไอ้เจ้าเราอยากจะชิบะมาเราดีเสียเราอยากไปโน่นเสียงจ้ะการในตอนนี้เรียนมาจีเดียไอ้เนี่ยยังยังไม่ได้คุยด้วยเลยไอ้เนี่ยยังไงถึงว่าจะมีอยู่เลยเนี่ยเดี๋ยวได้บ้านจี ยาสิ่งกูต้องนำปูกันนี่หรอนำซุ้มก็ว่านี่กูชุกขันนี่จะมากระดิ่งตามวิญญาณยาสาวยาโก้ต้องมากระโดดเมลุตุกยันลากเก็ตต่อเลยเบ็กตุอักตุดูกันตุจีโร่พยายามพูดเว้ยไม่ยากหรอกจำเว้ยบ้าวานามันนำมาการเลี้ยมาเช่นเดียวกันบ้านเจ้าว่ายิ้มอยู่ตัวเลยไอ้เนี่ยมาเยี่ยไอ้เนี่ยทุกคนตอนนี้ยาเว้ย นั่นก็คือพ่ออยู่ยักษ์เหรอคะแต่ยักษ์กู้เย่บอกได้เลยแต่ตัวการดิ้นดีตัวก็ในนี้เนี่ยในเนี่ยสัตว์เนี่ยจะกู้ยาดีหาญาติมุยันเนี่ยยิ่งส่งมิส่งตัวการยาเรียนเนี่ยวิ่งดิ้นดีจังเลยต้องนึกว่าอ๋อจะกู้ยาเกิดเนี่ยที่จะกู้เย่บอกกู้ผิวเย่ที่จะกู้เย่ อะไรอย่างนี้พยายามเสียดาวเรียนแบบนี้ก็จะวิธีมาเรียนอะไรพอเลยที่นี่อะไรแบบอายุยืนยืนหรือยากหรือเปล่าแต่เมื่อเราคนนั้นอ่ะพออินโดกีตาร์ตัวนี้จะสั่งเบี้ยวมันสุดที่กีตาร์ค่ะเสียงเด็ดตัวน้อยมาเด็ดตัวนี่จะเรียนตัวเสียงตาไม่ตาสุขันที่ปากว่าอะไรสักอะไรนี่ที่เกษตรสแตม สักคนยามุกัดที่นี่ที่กูสิ่งใดๆยังเอาเราแบบยิ่งทันดอกพอเราก็สูญเสียมาแล้วที่กูสักคนยามุกัดยิ่งทันทะเลสุดหรอสักยิ่งเนี่ยตัวนี้นี่ทันเนี่ยแล้วสักนี่ตัวนี้เว้นตั้งไม่สุ่ยแต่มาบีบเนี่ยตัวเราไม่ยากบัดเราจะสร้างตัวด้วยอะไรมีอะไรลุ้นเสียเจ็บตีเยี่ยมเด็ดเมื่อวานไม่ชีวุสุดหรอแต่ยุ่งชีจ้าเลยตัว สามีตัวเองเดียร์เลยแล้วในวันเมื่อสุดอาตมาเจออะไรคำว่าสามีตัวเองก็ต้องเวลามีสุรานะไอ้นักการีไปคนเดียวที่ไปตู้มันยาวลุ้นเดียร์ชาวเวลาเดียร์เลยที่คอยจำมุกัสชีเกะกีตาร์ดีสามีเจมีอยู่ในบ้านเจเดซีเย็นนอนบ้านเดียร์ปีนยาเล่ปัตตาบาบู แต่เมื่อกางกองทองมาแล้วก็ตู้มาเยอะแยะสิเต็มเลยจริงสิเลยไปมีเกิดไปช่วยเราท่านละดีบ่ไอ้เรากางกองทองมาตอนนี้กี่ตาดีตัวที่ตาเดียวเนี่ยไอ้น้องอยู่ตัวที่เองก็ยาวกว่าเขมรจะได้ตัวกัดชิคเฮโล ตัวนั้นถ้าเทียนอะไรไปไม่รู้ยักษ์มาเรียนเราตัวบ่มาดูยากมาจีบอยู่ยากยักษ์ว่าไปก็โกโลชีเดียวเรียนสัตว์นี่นั่นเนี่ยไอ้หมาเบกันแต่ตัวมาคนนั้นก็บอกว่าเสียงนี่จะเรียนจ้าสาวนี่จะเรียนว่าอะไรสาวนี่ยินเรียนเลยตอนที่ช่วยมาว่ายักษ์น่าโดนเลยเว้ยแต่มาต้องเช้า ไอ้โน้ตอะไรกันเลยมาจีบอยู่ชวนอยู่ตอนนี้เด็กอะไรในชาเลยตัวมาขนาดนั้นเสียใจกับอยู่ดูอยู่ดูแต่ดูในตาไอ้น้องชิวไม่สวยเดี๋ยวเราดูใครดีใครยามาพบกูกูจีอ่ะในไหนคะในอะไรกันยี่สิบสี่โลเลยในเนี่ยยามาเจอโลเลยในเนี่ยยูสันในจ้าโลเลยในยามเลยงั้นว่ากัน แต่ที่ช่วยมาตาเจอเลยจนตาตาบาลาสุดที่หรอตัวมาสี่สี่เอ็ดยี่กูสี่เอ็ดยี่นี่เนี่ยว่าตัวผัวยังเลยดีไอ้ดอกได้ตายตรีท่าจีสี่ยังมาในช้างมาลาในช้างตาตัวเล็กสี่เอ็ดจูงเนี่ยได้ไปลูกที่ตาจางกองยานาก้าตาอยากจะรีวิ่งพลาเร ตาเรียกตาอยากจะรีได้ลงกันลูจีนี่จะเด็กกันรี
တစ်မျိုးလုံးကလူကြီးကြတဲ့ကလေးယောက်ျားလေးပေါ့မွေးလာတော့ကလေးမိခင်ကိတာကံဒီကံစားတာတွေတက်လာဦးစားပေးကြတဲ့အကြီးပေးကြတဲ့လူလိုက်ကြတဲ့ကလေးမျက်နှာနဲ့ကစောတော်ကမိန်းသားတော်တွေလည်းပဲမရှိတော့ဇန်နိတာတွေပါလေအကုန်လုံးမေ့သွားကြတိုင်းလုံးကကလေးလက်ပေါ်ကမချဘူးချစ်ကြတာတဲတဲ့လုံးဖြစ်နေကြတော့ကလေးမျက်နှာနဲ့ကိသားကလည်းအစဉ်တန်းမြင်လာတယ်နေရာရလာတယ်လူရဝင်နေဒီကံကပြောင်းလဲဘလောက်များလဲပြီးနေလိုက်မြင်လိုက်ဆင်းရဲလိုက်ချမ်းသာလိုက်နှစ်နှစ်သုံးနှစ်လောက်ကြတဲ့အချိန်ကလေးကလည်းနည်းနည်းသုံးနှစ်သားပေါ့သွားတက်လာတက်ဆော့တက်ကစားတက်ပြီးအဲ့ဒီမှာအရှင်းမှာကလေးကဖက်ကစားနေတော့ရုတ်တရက်ပိုက်ပုံနဲ့ကမွေးကလေးပေါက်သွားအော်ဟိပြီးတော့လေးကြမွေးစိတ်ကပြင်းတော့နေရာမှာတဲ့ကလေးငယ်မွေးစိတ်နဲ့ပေဆုံးအိမ်ထဲကကိတာကလေးဟောတာကြတော့ဘမန္တနာပြေးထွက်လာကလေးဟောတာကြတော့အိမ်ဝင်သားလေးတွေပြေးလာကြတယ်ရက်ွက်ထဲကလည်းအဘိုးအိမ်မှာယုံယုံနဲ့ဘာညာဖြစ်လဲဆိုပြီးတော့အကုန်လုံးရောက်လာကြအားလုံးကဝိုင်းအောင်ကြည့်နေကြတဲ့ကျင်ကမှာကလေးငယ်ဝေစိတ်တဲ့လဲနေတဲ့ကလေးငယ်အသက်မရှိတော့ဘူးအသက်ရှိသေးလားမရှိပါဘူးတည်သွားပြီအားလုံးကမိသားစုတွေကယတဲ့ရသူတွေကပေါ့အကုန်လုံးကကလေးနေသွားချာပြီကလေးနေသွားပြီပေါ့ဒါမျိုးလို့ကိတာနေနဲ့မယုံကြည်နိုင်အောင်ဖြစ်နေတဲ့ဒီကလေးငယ်သေးတယ်ဆိုတာကိုလက်မခံနိုင်အောင်ဖြစ်နေတယ်ကဲသူသားလေးခုနကပဲသူ့ရင်ွယ်ထဲမှာတီတီတာတာနဲ့ပြောဆိုနေခဲ့တဲ့ခုနကတဲ့ဤတော့သောကသားနေလေအခုမျက်စိအောင်လာခြင်းဒီကလေးငယ်အသက်မရှိဘူးဆိုတာကိုကိတာသည်မယုံကြည်နိုင်ဘူးလက်မခံနိုင်ဘူးခေယုတ်တဲ့ဒီအပြောင်းလဲသွားတဲ့သဘာဝကိတာဘုံတော့လိုက်တယ်သီးမခံနိုင်လက်မခံနိုင်မယုံကြည်နိုင်တော့စိတ်ဖောက်ပြန်ပါလေစိတ်ပါပြန်သွားစိတ်ဖောက်ပြန်သွားစိတ်ပေါ်မြင်နေဆိုတာဘာလို့တော့သဘာဝတရားဖြစ်မှန်တွေကိုလက်မခံရင်စိတ်ကဘာဖြစ်လဲ။ဘုရင်တရား၊ငါကြီးတရား၊သေခြင်းတရားဆိုတာဒီလောကမှာထင်ရှားအမှန်တကယ်မရှိဘူးလား။မရှိပါဘူးဗျာ။ရှိနေတာကိုရှိတဲ့အတိုင်းလက်မခံနိုင်ဘူး။သိတာကိုသိတယ်လို့လက်မခံနိုင်ဘူးဆိုလို့ရှိရင်ဘာဖြစ်စိတ်ကမှန်သေးလား။မှန်ပါဘူး။စိတ်မမှန်ဘူး။စိတ်ပေါ်မြင်နေတော့ဒီလိုလောဘများတဲ့သူတွေလောဘကြောင့်စိတ်ပေါက်ပြန်တယ်ဒေါသကြီးတဲ့သူတွေဒေါသကြောင့်စိတ်ပေါက်ပြန်တယ်အမှန်တရားကိုမျက်ကိုကြည့်လိုက်တာနဲ့စိတ်ကပုံမှန်မဟုတ်ငါသားလေးမသေးသေးပါဘူးဝေစိတ်တက်နေတာမင်းပြောနေတာမသေးသေးပါဘူးလို့ကိတာစီထဲမှာဆွဲနေတယ်ပသေးစီခြင်းမို့ကဲသူရဲ့အာကိုရာမိကိုရာသည်ဒီကလေးငယ်ပဲသူဘောဆုံးပြတ်ဒီဒီကလေးနေပေါ်မှာတီးနေဒီကလေးမွေးလာတဲ့အချိန်တည်းကောကမိသားစုတွေအားလုံးရွှေမြို့တွေအားလုံးကသူ့ကိုရည်ပြီးနေနေရာပြီးနေကလေးမျက်နှာနဲ့ကလေးတစားဆက်ဆံကြလေကလေးမယားကတော့နိုင်ငံဘဝအခုတကယ်လို့သာဒီကလေးငယ်ပြေဆုံးသွားပြီဆိုရင်သူ့ဘဝဒီတစ်ခါပြောင်းလဲသွားအောင်ပါလေရည်မိတဲ့သူတွေဘုန်းကြီးတို့ပြိတ္တရပြီးအောင်လားမပြီးတော့ဘူးနှိမ်ရပါပဲအဲ့ဒီအခြေအနေဒီပြည့်ပြည့်ကိုတွေးတော့ကြောင်းလာကကိတာစိတ်သည်ဖြစ်မှန်ကိုမေ့ပြောင်းလိုက်တယ်ခြေနေမှန်ကိုသူမေ့လိုက်တယ်ဆိုတဲ့ကောင်ကစိတ်ကမမှန်တော့ဘူးစိတ်ပေါက်ပြန်သွားအဲကလေးသေးနေပြီသေးတဲ့ကလေးမီးရှို့ရမယ်သင်းညို့ရမယ်ပေါ့သူတို့ဒီမှာဘုန်းကြီးတို့ဒုတိယသိလို့ရှိရင်နေမကူဘူးချက်ချင်းကိုတကြော်တဲ့အလေးရှိ။အဲဒီဘာလာလည်းရောက်တော့အနောက်ပိုင်း
ยาสามเนี่ยยาชีทำไมเสียใจที่ยาอุโคลงเล็กเนี่ยยาสาวกินกาวรูที่ยาอุโคลเนี่ยพี่เด็กขาดนั่นนั่นแล้วนั่นตุกันว่าจะเรียนเนี่ยก็ไอ้ยาที่ผู้มีวิรันยันในบางที่เสียมาสุดนั่นเองเชียงยาลูกโอ้ยสัจจิได้ก็มันก็น่าสัจจิได้กันเลยพี่ลูกไอ้มาล้วนเด็กเอ็งเลยมาตอนนี้ยืนเช้าสานนี่เอ็งยังยังต้องเช้าไม่สบายพ่อเนี่ยพาราณดีสีไปตัวไอ้สีเนี่ยมาเช้าสานยืนสีเลยสุดสีเลยตัวไอ้ไม่ต้องสีกันเลยมีอยู่ยี่บาทดูนี่เจ๊จิตดูนี่สีเนี่ยมาไอ้ลูกดูนี่ดูนี่เนี่ยจานเนี่ยมาเป็นพาร์ทวัดด้วยเลยสุดดูดีแล้วช้างวิ่งช้าหลังช้าด้วยตัวท้องนั่งอ่ะชิ้วสวยผมอ่ะยี่น้องอ่ะใจไหมป้ามาเปลี่ยงเลยในบางอย่างส่วนว่ามาตอนนี้ไปตัวตัวมาว่าใจไหมเสียชิ้วเสียน่าใจไหมดีจ้ะดูดีช้าหลังเราลงนั่งลงได้กว่ากันไอ้ป้ามาลองเดียวพออันเดียวโอ้โหชิ้นยักน้ำยักเลี้ยงแทนไล่บุรีไปเลยน้ำกันไล่ได้จ้ะน้องงามเลยเราตัวเราตะขาดด้วยน้องงามเลยตัวเราตะขาดด้วยไอ้ใจเนี่ยเขาเลยบาดเลยไม่ชิวข้างนั้นนั่นที่เจ็บปีเสมาเราเลยไม่ชิวทำมาเราเลยทำมาไม่ได้ไอ้สิแค่บาดเลยเสียบยึดคู่ยาวยังกันเราไม่มีที่จะไม่ปีเหยียบยาวยึดเทมย้อยเลยแต่ว่าบอกก็เขียนมาตัวเขียนก็แต่จูจ้าเลยเสียนลาบดีจริงจริงแต่จูจ้าคุณเด็กเล็กเงี้ยกูเลยแม่ทีนี้มาทีนี้โจยามแต่สมาร์ทเด็กเล็กเงี้ยแล้วแต่โจเมย์ทีนี้สุดเลยจะกล่าวว่ามันไม่ได้ไหนเนี่ยกีตาร์เด็กเล็กเงี้ยแล้วมิชูแต่โจเมย์สุดละบัลลูมาตัวเองมาเที่ยงไหนมุ่งหน้ามาข้างไหนมุ่งกันเลยแล้วแต่เป็นลูกีรอกทวดยีกันเลยแล้วไปไปีรอกกีตาร์ยี่หล่อนักการตุลีไหนหล่ะจ๊ะมีตาสุดีเชื่อมือตาเย็นได้ให้กี่ตาแบบยี่เนี่ยเราก็เลยเราไปอยู่บ้านมาเนี่ยแบบยี่เนี่ยตัวเราเสียใจเราดีเราไม่ท้าเกย์ท้าเกย์สุดเลยมายาเนี่ยเกรงไงก็ไม่ยี่หล่อตีดีบีโยเลยไหมมายาตีบีลูกโยลีบีตุสิกาโอเบรอสูลีบีကလေးလောင်ပိုက်ကကိတာသည်ပြည်ပါလေနှုတ်ကလည်းအော်ဟစ်ကကူညီတောင်းလေဇမသာလေးရဲ့အသက်ကိုကယ်ပေးပါဒီကလေးငယ်အသက်ပြန်ရှင်အောင်ကုသပေးကြပါကယ်တင်ပေးကြပါအလောင်ပိုက်တလောင်းဝယ်တလားထွက်နဲ့ပြည်ပါလေပြည့်နှော့ကူညီတောင်းဒီမနေ့ခင်းရတယ်ပြတော်ဘုန်းကြီးတို့နေ့ခင်းချီမုတ်တဲ့ချင်းရောက်လာအပြည့်ဒီပြည့်နဲ့ကျွေးတဲ့တန်တွေနဲ့မျက်ရည်တွေနဲ့ဘဝစားနေတဲ့ပြိုပြင်းနဲ့အလောင်းလက်ကမချတင်းတင်းကြပ်ကြပ်ပွေပိုင်ပြီးတော့ကိတာတစ်မျိုးလုံးလဲ့ပြီးတော့ပြင်းနေလိုက်တယ်ဇမသားလေးရဲ့အသက်ကိုကယ်ပေးပါခရင်ငယ်ငွေစိတ်တက်နေတဲ့ကယ်တင်ပေးပါကုသပေးပါကယ်ကြပါယူကြပါလို့ကိုကြီးတောင်းမိမယ်လို့အဲ့ဒါပြလိုက်တာကယ်နိုင်လားဘသူကမှဘသူကိုမကယ်နိုင်တဲ့ဘေးတော့ဥပိနာဘီတီဘီဆိုတာတယောက်ကနေတယောက်ကူညီလို့ကယ်တင်လို့ရတဲ့ဘေးမျိုးမဟုတ်ဘူးဘဝအောင်လည်းမကယ်နိုင်ဘူးမနာအောင်လည်းမကယ်နိုင်ဘူးမသိအောင်လည်းမကယ်နိုင်ဘူးဒီတော့ပုဂ္ဂညာပြင်းနေသွားနေလိုက်တာပြင်ပါပါတဲ့တောကတွေကြီးကျယ်ထိဆက်တယ်တကူလုံးနဲ့ပြုံပြင်းနေကျွေးတဲ့တန်းလေးနဲ့ဖုံလေးနဲ့ကြီးလေးနဲ့တဏိကေလုံးတမဏလုံးကြီးမားနေတော့မောပန်းနေတဲ့ကိတာတက်တော်မရှိနိုင်တော့ကလေးသားကလည်းပဲနနဲ့သုံးတဲ့ကလေးမျိုးလုံးနဲ့နေဘူးလေအတင်းဖဲပြီးတော့ကြီးနေတော့ကလေးရုပ်အလောင်းကလည်းအကြောင်းလေးပါလိပြောင်းလာညူမဲလာလူတကာလေးကမြင်ကြတယ်တွေ့ကြတယ်သိကြတယ်ဒီကလေးငယ်အသက်မရှိဘူးသိနေပြီမြင်လိုက်တာနဲ့တွေ့လိုက်တာနဲ့ကိုတိတိတသာကြီးအသက်မရှိဘူး
ဒါပေမဲ့လူကိသာစိတ်ထဲမှာတိတ်လေးငယ်အသက်ရှင်အောင်မဲ့အသက်ရှင်နေလေစိတ်မှန်နေလားမှန်တော့အဲ့တော့လူကြီးတယောက်ကမြင်တဲ့အချိန်သူ့သနာလို့ဤသာနေကလေးရဲ့အသက်ကိုကယ်တင်ပေးနိုင်တဲ့သူသည်ဒီမြို့ရေဘက်နာဇေဒဝန်เจ้ามาရှိတယ်ဘာကြောင့်ဘာဝတိကြီးကပြောကြောင်းဒီလိုပြောပါမယ်။ဒီကလေးကရဲ့အသက်ကိုကယ်တင်ပေးနိုင်တဲ့သမာဓိတော်ကြီးသည်ဇေဒဝန်เจ้าတော်မှာရှိတယ်။ဗုဒ္ဓဆိုတဲ့သမာဓိတော်ကြီးခြံကိုနေသွားပါ။သမာဓိတော်ကြီးတဲ့။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုယ်တိုင်သမာဓိတက္ကသမာဓိတော်ကြီးဆိုတာငါအမည်ပဲပြောလို့စကား အိနသာရမီတဲ့ဒီကြားရှိတဲ့တခါတည်းမှာမြတ်စွာဘုရားကသုကုတုသမာဓိတော်ကြီးလို့ညွှန်းပါတယ်။ညာသောဘုရားကြီးကိုလိုမြတ်ကြီးသည်သမာဓိတော်ကြီးဆိုရင်ဘာယောဂါလေးကုပေးသလဲကိလေသာယောဂါအဒီခေတ်မှာလည်းပဲမျက်စိအထူးကုတဲ့နှလုံးအထူးကုတဲ့တဲအထူးကုတဲ့မရှိဘူးလား။အဲမြတ်စွာဘုရားအထူးကုတာတဲ့ ယောဂကကိလေသာယောဂလောဘဆိုတဲ့ကိလေသာဒေါသဆိုတဲ့ကိလေသာမောဟဆိုတဲ့ကိလေသာဒီကိလေသာတွေရှိနေတဲ့သူတွေသည်ယောဂရှင်တွေပဲယောဂသည်တွေပဲတော့ညာသောပြည့်ကြီးကိုယ်တော်မြတ်ကြီးကကိလေသာယောဂရှိနေတဲ့သူတွေကိုစေတိုက်ကြွေးကကုသပါလေ ပါစေတဲ့တရားစီပါစေတော့တရားစီပါဘုရားဘုရားနောက်လေးတဲ့ကိုတရားနာနေကြတာစီးတော့နေတာပေါ့တရားကျင့်နေကြတယ်ဆိုတာလည်းပဲဘာလို့နေတာပါစေတဲ့တရားစီဘုရားရှင်ကိုယ်တော်မြတ်ကြီးတန်ကြီးတဲ့တရားစီတရားစီကိုတောင်းတုံးနေသူတွေသည်လောဘယောဂဒေါသယောဂ မောဟယောဂာတိကင်းဝေးပါလေပြောက်ကင်းပါလေလောဘရှိတဲ့သူကလည်းလောဘကြောင့်ဆင်းရဲဒုက္ခရောက်တာပဲဒေါသရှိသူဒေါသကြောင့်ဘူတော့ကလည်းဖြစ်တာပဲမောဟလေးမကင်းနိုင်တဲ့သူမောဟများသူဖြစ်စီသူတွေမှာလည်းပင်ပန်းဆင်းရဲခြင်းတွေဖြစ်ကြတာပဲအဲ့ဒီဆင်းရဲခြင်းတွေကင်းပြောက်အောင်ကုသပေးတဲ့ဘုရားရှင်သမာဓိကြီးဆိုတာ မြတ်ဗုဒ္ဓပေါ့အဲ့လိုရတယ်ပြီးတော့သနာလို့ကိသာကိုညွှန်ပြတယ်ကိသာနေတယ်လို့လိုက်ပြေးမနေနဲ့သွားမနေနဲ့ဒီသိပ္ပံပါးလေးလေးပဲစင်းရဲလေးလေးပဲတဲ့စင်းတော်เจ้าတော်မှာဗုဒ္ဓဆိုတဲ့သမာဓိတော်ကြီးခြံကိုနေသွားပါကိသာအားကျိုးမှန်တဲ့မျော်လင့်ချက်ကြောင့်ပြီးတော့သမ်းလာပြီပေါ့သူသာကြီးနိုင်မဲ့သူတရင်ရပြီ အပြည့်အစုံနဲ့ဇေလဝန်ကြောင့်လည်းဝင်သွားကျောင်းတိုင်းမှာသရင်သုံးနေကြတဲ့သံဃာတော်ရှင်ချက်တွေကိုမေးရှာပါလေဘုရားဗမာရှိတယ်ဘုရားဗေနယမန်နေတယ်ဘုရားဆိုတဲ့သမာဓိတော်ကြီးနဲ့တွေ့ကျင်တယ်ကဲတော့ရဟန်းတော်တွေကလည်းသိတယ်ဘောဒီကလေးမှာစိတ်ပေါက်ပြန်နေတာယူတော့နေတာ เจ้าตะสงเตียรอชื่อมาเป็นพระเสียกองเลยพระศีลก็ตาตุโกเกติญไปไหนเลยติเราพระสัมมาตะเรนต้องเนี่ยกาณกุฎีเจ้าอัญญุญญ์ญ์ปยาจักไอ้เจ้าเนี่ยมาพุทธาชื่อมาเลยอิตาจีนก็เกลีลองไปแล้วปี้ဝင်ทวายญาติพระศีลโกราชจีโกตุ่ยนี้ได้เจงามาอังโกตะจีเนี่ยกุญีตองเลย เนาะตุตาเยอัตถะโกเกไปบาจมัตตาลีมวยไส้ตักกามีเปียวนี่ล่ะโกปลักกินเอากุตะเบบาอัตถะရှင်เอากุเบบาอัตถะရှင်กุไคพระองค์ก็ไปแล้วกุเบบากุเบบาจมัตตาลีอัตถะရှင်กุเบบาสรอกพระศีลก็มากรุณาโดยในกีตา เตบะอัตถะရှင်โกงาตุเบเมแล้วสัมเมยะไม่กุเบรู้หรอกไม่เปียวหรอก
ဒီကနေ့မှာဘုရားတွေ့ပြီတဲ့ဘုရားရှင်ဒီဝိနည်းစံတရားတတ်တော်တွေရဲ့စိတ်ဆန္ဒပါရမီတရားကိုကောင်းကောင်းမောမောပြည့်ပြည့်စုံစုံတိကျတိကတိချိန်မှာကိတာရဲ့စိတ်ဒီပူလောင်နေတယ်ဖောက်ပြန်နေတောကတိပြည်စည်းပြီးတော့နှလုံးကွဲမတတ်ကိုဖြစ်နေတာ ဟိုမှာတော့ဘယ်မှာသူတွေကဒီကလေးသေးပြီလို့ပြောတိုင်းပြောတိုင်းမှာသူ့ရင်ကိုလှန်တဲ့ထိုးတယ်လို့ပဲဒီစကားသာသူမကြားနိုင်ဘူးမကြားရင်ဘူးတကယ်လို့သာမြတ်စွာဘုရားရှင်ကဟဲ့ကိတာနဲ့ပါဠိအသက်မရှိဘူးသေနေပြီလို့သာပြောရင်သဘောကျပါဘုမကြားနိုင်ဘူးမြတ်စွာဘုရားကိုလည်းပဲကြီးညိုယုံကြည်တဲ့စိတ်မျိုးပေါ်ပါ ပေါ်နိုင်ဘူးဘုရားမြတ်စွာဘုရားတော်လေးဆုံးမလုံးလေးနေရာမှာ၆တန်လေး၆မြောက်တန်မြောက်ပေါ့၆တန်တဲ့သူကို၆လေးကျန်းတဲ့သူကိုကျန်းလွန်လိုက်ရမယ့်သူကလွန်လိုက်တယ်ပေါ့အခုကိတာကိုဘုရားရှင်ကိုယ်တော်မြတ်ကြီးကမိန့်ကြားတယ်ဖြစ်ပြီးသားနေပါလေအသက်ရှင်အောင်ကကုသပေးမေ အဲ့ဒီစကားကိုသိဖို့ကြာဓမ္မလည်းလုံးပြေသွားပြီးတော့ကုညီတောင်းနေတာဓမ္မသားလေးကယ်ပေးပါကုပေးပါကယ်ပေးပါကုပေးပါကယ်နိုင်နေဆိုတဲ့သူတွေကုပေးနိုင်နေဆိုတဲ့သူတွေအာကုရမယ်သူတွေမြင်ခဲ့တာမြင်ခဲ့ဘုရားရှင်ရဲ့စကားတခေါနဲ့နေသူစိတ်ကတော့အားရသွားပြီလမ်းဆန်းသွားပြီကျေနပ်သွားလေ တက်ရှင်အပူပေးမယ်လေဆိုတော့မြတ်စွာဘုရားကလည်းအာကိုသွားတယ်ပြီးသားတဲ့မြတ်သားသက်ကေဖို့ဆေးဘောဘုတ်တဲ့မုံကြီးစေလက်တဆုတ်တော့ရှာလာခဲ့။ဘုရားပြည့်စွာပါရှာခိုင်းမုံကြီးစေလက်တဆုတ် ဘာမောင်းရည်ဆိုတာအိမ်ကမှာသိပ်ပေါ်တယ်ပေါ့။အဘိုးကြီးတို့ရောက်တဲ့နေရာတိုင်းကြီးတယ်သူတို့စံကျင်းရည်နေတာခုစပါးကင်းနေဖဲ့နေတဲ့ချင်း။မဲ့နေတဲ့စပါးကင်းနေရေးပြီးလာတဲ့ရေးပြီးတဲ့အွက်ချက်ချင်းပြန်ထွန်ရက်ဟောဘက်ကမရေရသေးတဲ့အင်းကစပါးကင်းဒီဘက်ကရေးပြီးတဲ့နေရာမှာချက်ချင်းထွန်ရက်။အာလူလို့ပြောင်းလို့ပြုံလို့စက်ကြ။ ညလုံးမထားကော်ပြီတော့ခရသီတော့မုံလာတော့ပေါ့မုံကြီးတော့ပေါ့ဒါလေးဆက်ကြမုံကြီးစီဆိုတာအိန္ဒိယကအိန္ဒိုင်းအိန္ဒိုင်းမှာရှိတယ်မုံကြီးစီဆိုတာအိန္ဒိုင်းမှာရှိအခုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသူ့သားလေးရဲ့အသက်ကင်းပေးဖို့တောင်းတဲ့အရာဆေးဖော်မဲ့အရာသည်မခဲရင်တဲ့အရာ မုံကြီးစေလက်တဆုပ်ခေလွယ်လိုက်တာခေတိတ်ခတ်တယ်မရနိုင်တာမျိုးဆိုလို့ရှိရင်သူစိတ်ပြတ်သွားအောင်မယ်တော့အခုမရနိုင်တာမျိုးလည်းမဟုတ်ဘူးပေါ်လေမုံကြီးစေဘယ်နေရာမှာမဆိုမုံကြီးစေကိုရနိုင်တယ်လို့ကိသကသိတယ်အဲသူစိတ်အာရုံတစ်ချင်းပြင်းနဲ့ပျော့ပြောင်းလာတာဆောလောက စာကျင်တဲ့စိတ်ကံွက်တဲ့စိတ်ရေးစံတဲ့စိတ်မျိုးတွေမရှိတော့ဘူး။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးစကားတစ်ခေါ်မိတ်လိုက်တိုင်းမိတ်လိုက်တိုင်းမှာသူစိတ်ကြီးဝါသာလေးအာရကျဉ်တ်ချွေလန်းပါလေတဲ့ကေမိမဲ့လောကမုန်ကြီးစီလက်တဆုပ်ယူခဲ့ဟာကြမ္မာယူခဲ့မှာဘောဆိုပြီးတော့ကလေးလောင်းပိုက်ချက်ချက်ထွက်ပြေးတော့မယ်လို့ဟောလာကကိတာ အခုငါဘုရားရှင်ကိုယ်တော်မြတ်ပြောကြားမဲ့စကားကိုသေချာမှတ်သွားပါတတိထားပါတဲ့သင်ယူလာမယ်ဘုန်းကြီးစီသည်လူမသိဘူးတဲ့အိမ်ကဖြစ်ရမယ်ဘယ်အိမ်ကလူမသိဘူးတဲ့အိမ်ကဖြစ်ရမယ်တစ်ဖက်ကဘုန်းကြီးတို့ပြိတ္တာကြီး ကိတာကိုဘုရားမြတ်စွာအလိုလိုက်တာ
ကိုမိမဲ့မုန်ကြီးစေယူခဲ့တခါကလည်းပဲသူ့သတိတရားရှိအောင်လို့သတိပေးလိုက်နေစိတ်ထဲမှတ်သွားတော့လေမမေ့လိုက်နဲ့မပြောင်းလိုက်နဲ့နေယူလာတဲ့မုန်ကြီးစေဒီလူမသိဘူးတဲ့အိမ်ကဖြစ်ရမယ်မှတ်သွားကဲသူသတိချလာအောင်မှတ်ပြီးတော့ဘုရားကထပ်ထပ်ပြောလိုက်ဤသားလူမသိဘူးတဲ့အိမ်ကမုန်ကြီးစေတော့ อาญาบาสีแม้ก็ตุอาบาตยะไอ้เมียเจ้าเมียหมดถั่วปีไตเวไตจั่วนักกีตาสีมุ่งยิสิตองเมไอ้ล้านได้ยอดตัวတော့ตื้อเลยตัวเวไลตุจิไล่တော့เลยปุญญะนะก็ลูกก้องเนี่ยไม่ดูชิงก็เลยจาเลยมีปะเทียเนี่ยกูญัตติซ้อมตะกงยิสิได้ตะสุอยู่ตาไทลงบ้า ไอ้เนี่ยตะล้าจ๋าเลยจีซันกะเลมาเลยแกๆย่อยๆสิทธิ์พอกญาณนี่ดิตุตาเลยไปโลสิทธิ์พอกญาณกาสิทธิ์สะဖြစ်နေတယ်ညွတ်တော့နေတယ်တော့ကဖြီးစည်းနေတယ်ပေါ့แกသူစိတ်ကျင်တော့ဘာမေးမဲ့ဟဲ့ကလေးမှာဘုံကြီးစည်းနေလိုချင်ရဲ့လက်တဆုပ်မပြောနဲ့ပြည်တောင်းနဲ့ယူသွားလဲရတယ်ပြင်းတောင်းနဲ့ယူသွားလဲရတယ်ပေါ့ อายะบีဆိုတော့อยู่တော့ပဲเซเซกิตาเปลี่ยนตริยะเลยพุทธมาไล่တယ်เอ้ยอ่ะอยู่อ่ะมาดูไม่เต็มรู้ได้ไอ้งาอยู่อ่ะมาไอ้ชื่อเลวตัวจําไม่ได้ดีไอ้มาลูกเต็มรู้ล่ะก่อไอ้ชื่อเนี่ยไอ้สกาจ้ะတော့ไม่ใช่ไอ้กะเลมาเนี่ยเนี่ยมองยิ้มเสร็จรู้จินตาล่ะลูกเต็มซื้อยังก้าวบ่ล่ะตัวเองอ่ะ ဘောဘာမိပါလေတေဆုံးသွားတာမကြသေးဘူးဂျာရင်တဲမိသားစုတွေစေမကောင်းဖြစ်နေကြတယ်ပူဆွေးနေကြတယ်သူ့တရိယာတဲ့စိတ်တောင်မပြောက်ကြသေးဘူးတို့မိမိပြောက်ကြနေနေတာနေပါလို့လာဆပြေးတာလေတော့ဒီအိမ်မှာတို့ဘောဘာနေတယ်သေဘူးတာပဲနေပြီနေတယ်သေဘူးတာပဲသေသွားတဲ့သူတွေကိုပြန်တရိယာအောင်နေပါလို့လောက်ရတာလေ แกอะโลပြောလိုက်တော့ကိသာကတလုံးစလုံးရှိရင်လည်းကျမမုံကြီးစီမယူတော့ပါဘူးအိမ်ကနေပြီးတော့အိမ်ပြန်ထွက်နောက်တည့်သွားနောက်တည့်ရောက်တော့လည်းအဲ့ဒါသူမုံကြီးစီတောင်းတယ်မုံကြီးစီကတော့ပြေပေါ်တော့ဒိတ်တိုက်ချောချောချွတ်ချွတ်မရဘူးလားပြီးကြတာပဲဒါပေမဲ့တော့နောက်တည့်ရောက်ပြန်တော့လည်းသူမေးတယ်ဒီအိမ်မှာလူသေးဘူးလား ให้เป็นหัวบอดอไอ้หนองซีเตบ้าล่ะไม่จาได้กูอย่าไปไม่ฉิดิกูว่าเป็นจบปีซีโลไอ้หนองไอ้บ้านนี่แยกเยราวมาฉอกดีกูเตบุล่ะบ่เนบาลีนามีดีล่ะนี่สิทธิ์บ่ก้องเสียได้เปลี่ยนตริยาบ่าโลอัศเปลี่ยนพอดีล่ะนี่ไอ้จีเนี่ยอิดเดาะกิตาไอ้เนี่ยนี่ตะโลซะโลชิแล้วจะมามุ่งยิ้มสิบ่อยู่รอดบ่กูเปลี่ยนถอดตัว แต่ไอ้นี้ได้ไอ้นี้ได้ตัวที่ไอ้บ้องญาตัวลาตะกะมาเล่นเลยก็ไอ้บ้องญาตัวมาชาไปเลยตัวไม่เต็มรู้ได้ไอ้ชื่อล่ะไม่ชื่อบ่ไอ้ดาวุฒิมาเป็นบ่อยนี่ตะพิเตยสีตาจอมเนี่ยตริเตยก็พุทธะเล่นแต่ตรงก็ชื่อแก่รู้ดิตัวจ้ะเราตะเมียว ตุเตยได้เพียงกันมาตู้อล้องก็หญุ่ยเย็นเนี่ยบะตู่มันไม่หญุ่นหนามรู้ได้เนี่ยมาเด้หญุ่ยขึ้นเด้ตะเหมียวลองหญุ่ยได้เนี่ยมาตั้งมุบ่ตัวยีตั้งในเนี่ยมาเว้หญุ่ยขึ้นเด้ตู้ก็ไล่ตีนตู้ลองหญุ่ยบ่เนี่ยชาเนี่ยมีสงตู้อยากขึ้นได้มะจ๊ะอาลุนเนี่ยดีแน่นี้ดอกเลยเว้บ่จ่ายกูญุ่ยเนี่ยยวาเนี่ยมาตั้งมากันซะแล้วเลยตะโบมะจ๊ะ ใช่ใช่เลยตัวไปยอดตอนเราตองตองนี้เลยบ่ยอดตัวตะตองเส้นตะตองแต่ตะตองเวตะตองถั่วไอ้ตัวเนี่ยมาแลปัดจีเย็นเนี่ยเนี่ยตะคู่จอกกระบาปีนาลีก็จ่าตัวตะโบจ่ะอาดีเนี่ยก็หลูยอมหมดเลยกูบ่ล่ะแค่แต่เนี่ยหลูไม่อยากไหนเนี่ยไปสุดแล้วตุ๊ตาป่ะงัดตามัดท้าเลยพอดีเนี่ยมางัดตีเย็น
ညပါငါလောင်းတို့ညမှာမြုပ်လို့သူပြောတော့ညဆာမြားရှင်ကိုလည်းမြတိကသူ့လက်တရားခေါ်တယ်တတိကြီးတဲ့တခြားတခြားသောသူတွေရဲ့အလောင်းမြုပ်နှံနာကိုအပါထားလိုက်ပါဒေကိုယ်လိုင်းရဲ့အလောင်းကိုမြုပ်နှံခဲ့တာတော့ဘဝပေါင်း900ပါဟိုက်ညမှာတဲ့အလောင်းမြုပ်ခဲ့တာအကျိ900လို့ရသပြာကနှံ့တတိပီးကျင်းမမလားမှန်ပါဗျာဘဝပေါင်း900သူတဝတဝဆိုတာဘုန်းကြီးတို့ပြိတ္တာရေစက်တိုက်ကြည့်နေမှာဖြစ်မှာပေါ့။တော့ဒီနေရာမှာလူပြန်ဖြစ်လူဝတဲ့သူ့အလောင်းဒီနေရာမှာမြုပ်ခဲ့တာကြီးတဲ့ဘဝ900ကျင်900ဆိုတော့ဒီပြင်းပြင်းမှာလက်တစ်ဆောက်စားတော်မှလူမသိဘူးတဲ့တရား လူတွေတော့กินတဲ့နေရာဆိုတာရှိမှာရှိနိုင်ဘူးအဒီနေရာကတန်တဲ့နေရာကလူတွေဘူးမှာမဟုတ်ဘူးလူတွေတော့ရှိမှာမဟုတ်လို့ပြောတယ်နေရာတကမှာရှိမှာပါဠိရေအဲ့ဒီခုမှဆောက်ထားတာလို့ပြောနေတယ်ဒီအိမ်ဆောက်တဲ့ဒီနေရာကဟောกินနိုင်ပါกินနိုင်ဘူးအဲ့တော့กินတာဒီတိုင်ဝဲတိုင်ကြွတလားဝဲတလားကြွရှာနေမယ်လို့ လူမသိဘူးတဲ့အိမ်လူမသိဘူးတဲ့နေရာဆိုတာကိုရှာမရပါဘူးပြင်းရင်သွားရင်ပြင်းသွားရင်တဲ့အခြေအနေကလည်းကြာလာပြီနောက်တော့ကတတိထားနေတဲ့မြတ်စွာဘုရားတတိပေးလိုက်တဲ့အတိုင်းလူမသိဘူးတဲ့အိမ်ဗေနီယာနဲ့လူမသိဘူးတဲ့အိမ်ဗေနီယာနဲ့သူတို့ရှိသလဲမင်းရင်ဆိုင်ရင်မင်းရင်ရဲ့သူမှသိညာဝင်လာတယ်သိခြင်းတရားဆိုတာလူတိုင်းနဲ့ ဆိုင်နေလူတိုင်းနဲ့ပါကြည့်လူတိုင်းနဲ့ဆက်ဆံနေတဲ့လူတိုင်းလူတိုင်းမှာသိခြင်းနဲ့ဆက်ွယ်ပတ်သက်နေတယ်ဘုရားမကင်းမေတ္တေဘူးနဲ့မေတ္တေဘူးနဲ့ဘောဝါသိဘူးနဲ့ဉာဏ်မောလမသိဘူးနဲ့သာသမိသိဘူးနဲ့ပေါ့စနေခင်မောနဲ့သိဆုံးွယ်လုံးဘူးနဲ့ရှင်ပြသခြင်းနဲ့သိဘူးနဲ့ မိတ်ဆွေတွေကနေသိဘူးတဲ့လူတိုင်းလူတိုင်းဒီခြင်းတရားနဲ့မကင်းပါဘူးကိုယ်မသိရင်တော့မှကိုယ်နဲ့ဆက်ဆက်ပတ်သက်သူတွေဒေတာကိုမြင်မှုတွေတွေ့မှုတွေကြားမှုတွေအမှန်တန်ချစ်ခင်တဲ့သူတွေခွဲခွာလာနေလည်းမရှိဘူးလားနော်အဲ့တော့သူသဘောပေါက်ပါသူမှအသိဉာဏ်ဝင်လာတယ် ဒီလိုစင်ရဲ့ဒုက္ခမျိုးတည်တဲ့ငါတယောက်ထဲကြုံတာမဟုတ်ပါဘူးငါတို့တဲ့တွေ့တာမဟုတ်ပါဘူးဒီလိုသောကမျိုးကိုခံစားနေရတဲ့ဆိုတာလူတိုင်းလူတိုင်းပါပဲအချစ်တဲ့သူနဲ့ခွဲခွာရတဲ့ဒုက္ခအချစ်တဲ့သူနဲ့ပေါင်းရတဲ့ဒုက္ခလူကျင်တာမရတဲ့ဒုက္ခမလိုကျင်တာမဖြစ်ကျင်တာတွေရနေဖြစ်နေတဲ့ဒုက္ခ ဘိနောကိုဒီကောင်ကမရှိဘူးလားအဲ့ဒီသဘောတရားကိုတဲ့သူကိုယ်တိုင်ရှာရင်ရှာရင်နော်လူမသိဘူးတဲ့အိမ်ကမုံကြီးစိတ်ကိုတောင်းရင်တောင်းရင်တဲ့သူကိုယ်တိုင်အသိဉာဏ်ပွင့်လာတယ်တခါတလေမှာဘုန်းကြီးတို့ဒုက္ခကြုံတဲ့ကအာငါဒီဒုက္ခလေးငါတယောက်လေးကြုံတာပဲငါကန်ဆိုးလိုက်တာငါပြစ်ဆိုးလိုက်တာလို့တွေ့တယ်ဒါပေမဲ့လို့ကဲကဘာလူကြီးရဲ့ခုတန်းခေါ်တော်ထောင်ရှိသွား ကိုယ်တို့ဒုက္ခမျိုးဖြတ်သူထမ်းမြကြုံရတဲ့သူတွေဆုံရတဲ့သူတွေအများကြီးရှိနိုင်ဘူးလားရှိနိုင်တာပဲဒါသေးတဲ့သူတွေသမိသေးတဲ့သူတွေမေသေးတဲ့သူတွေဖေသေးတဲ့သူတွေဇနီးသေးသူခင်မသေးသူတွေကြွကြည့်လိုက်မယ်ဆိုလို့ရှိရင်သိမ့်တန်းချီပြီးတော့ကိုမများဘူးလားအဲအဲ့ဒါလေးကိုသူသဘောပေါက်သွားတော့အတိညာလေးလင်းလက်သွားတယ်မြင်သွားပြီ ဘာမြင်သွားလဲဆိုရင်ဒီလောကထဲမှာရှိနေတဲ့သစ္စာလောကထဲမှာရှိနေတဲ့အမှန်တရားဒုက္ခသစ္စာကိုနားလည်သွားတယ်ဘာသစ္စာသစ္စာသိသွားပြီတော့ကဲအဲ့တော့ဒီဒုက္ခသစ္စာသိစင်ရဲ့ခြင်းနေဖြစ်နေတာဘာကြောင့်လဲချစ်ခင်နဲ့တဲ့တမ်းမဲ့တဲ့တဏှာသမုဒယပြောင်းအောင်ငါချစ်ခင်တယ်လို့နှိမ့်သက်တယ်လို့တမ်းမဲ့တယ်လို့လောကကြီး ဖြစ်နေတာပဲသူတို့ကလည်းပဲသူတို့ရဲ့ချစ်သူခင်သူနှိမ့်သက်သူတို့ကြောင့်ဖြစ်နေတာပဲချစ်ခင်နှိမ့်သက်တဲ့သက်ရှိသက်မဲ့တွေကြောင့်ဆင်းရဲဒုက္ခတွေဖြစ်နေရတယ်
အတိမအမြင်မှရသွားတော့ဒီကလေးငယ်ကလေးပေါ်မှာတွေ့တာလေးနဲ့တန်ရုပ်စင်းမစိုးနိုင်မပြစ်နိုင်တဲ့ရုပ်အလောင်းကြီးလိုက်တော့မတတ်တဲ့အနေနဲ့ညနေကြည့်ဆိုတော့အလောင်းကတဲ့အနာလေးထွက်လာပြီးဘုံကပြက်လာပြီးဒီပေါ်မှာတွေ့တာတမက်နှစ်သက်မှုတွေလည်းသူ့မှာယောနေလာပြီး ဒီညာမြန်မာနေတဲ့ဝင်လာပြီဆိုတဲ့အချိန်ကမှကိနာနောက်ကပါလာတဲ့ရွှေမြောသားချင်းတွေအားကြရမှာကလေးအလောင်းတောင်းလို့ရသူစိတ်ကလည်းဒီညင်သွားတယ်အမှန်တရားပြန်မြင်သွားတဲ့အချိန်ကျတော့စိတ်ကမမှန်သွားလားမှန်ပါပါဘုရားမှန်တရားပြောခိုင်းနေတဲ့အချိန်တော့ကလက်မခံတဲ့အချိန်တော့ကစိတ်ပါဖြစ်တော့ဟောက်ပြန်နေတာအဲ့တော့သူဒီသတိသံဝေကတွေရလာပြီမြန်မာနေရလာပြီ လောကနဲ့နေတဲ့သူမှန်သမျှဆင်းရဲဒုက္ခတွေကိုယ်စီကိုယ်ငှရှိတဲ့ထပ်တူထမ်းရှိတဲ့လူတိုင်းလူတိုင်းမှာဒုက္ခတွေရှိနေတယ်။သောကဖြစ်เสียဆင်းရဲเสียပူပန်เสียဝါတဲเสียပူဆွေးเสียဆိုတာလူတိုင်းမှာရှိတယ်လို့နားလည်သွားပြီ။အဲ့တော့เจ้าပြန်သွား။ဒီချိန်ကျတော့ဒီညင်းချင်းအိန္ဒိယနဲ့ကိတာတစ်ခေါက်ပြန်လာပြီ။ သူစိတ်ထဲမှာမြတ်စွာဘုရားကြီးညိုတဲ့စိတ်လေးစားတဲ့စိတ်နောက်ဆုံးတော့လေးကခံရှိနေတော့ခုပို့ပြီးတော့နားလည်သွားတယ်ငါသိမှမြင်မှနေရတာမြတ်စွာဘုရားကြီးစုဘုရားသခင်ပဲပြန်သွားမယ်မြတ်ဗုဒ္ဓဓမ္မပဲသွားမယ်ပေါ့ဘုရားဓမ္မရောက်တဲ့အချိန်ကမှကိသာကမြတ်စွာဘုရားကိုချက်သားပါလေဘုရားမြေတော်မှာအာဟုဘုရားစေ ญาติญาติကိုယ်တော်မြတ်ကြီးကိုအားကိုးပါတယ်တရားတော်ကိုအားကိုးပါတယ်သံဃာလေးကိုအားကိုးပါတယ်တပည့်တော်မှာကိုဆင်းရဲဒုက္ခတွေကနေလွတ်မြောက်ရလွတ်မြောက်ကြောင်းတရားဓမ္မတွေခေါ်ကြားပြီးတော်မူပါဒုက္ခလွတ်ကြောင်းနိဗ္ဗာန်ကိုညွှန်ပြတော်မူပါတောင်းပန်တော့မြတ်စွာဘုရားတရားဟောကဲဒီတော့ဒီတရားဓမ္မတွေလွတ်လွတ်ကျွတ်ကျွတ်ကျင့်မယ် ကြိုးစားခြင်းပဲလို့ကိတာဘိက္ခုတိဝတ်ကိတာကောရမီထေရီပေါ့။ဘာဝေကလည်းဝင်လာတဲ့သူအေချာကိုကြိုးစားတယ်ကြင်ကြံတယ်အာထုတ်တယ်ချင်းညစ်တရားတော်ကိုပဲနှလုံးသွင်းခြင်းဒုက္ခလွတ်ခြင်းလို့ဒုက္ခတွေလွတ်မြောက်ဖို့ကိုယ်လိုက်လည်းပဲသိနေပြီဆင်းရဲဒုက္ခတွေလည်းသိနေပြီနားလည်နေပြီဒုက္ခဖြစ်ကြောင်းနေတဲ့သဘောပေါက်နေပြီ ဒုက္ခတွေငြိမ်းအောင်လို့ကြင့်မှပြင်မယ်ကြင့်မှပြင်မယ်ဆွေသန္တာနဲ့အာထုတ်ပါရမီညာတွေညင့်သန်နေတဲ့ခြင်းကမှာဘုရားရှင်ကိုယ်တော်မြတ်ကသူ့ကိုတရားဂါထာသဘုတ်ခေါ်ပြီးတယ်ပြန်စကားတစ်ခုပြောပေးလိုက်ယောသဘုဒ္ဓတံဇီဝေအပတံအမတံပဒံဧကဟံဇီဝေတံသေယောပတ္တတော အမတမတံစေတမိကိတာအဝိဇ္ဇာမောင်လူတွေမှာနှစ်ပေါင်းများစွာအသက်ရှင်ရမည်မယ်လို့အဝိဇ္ဇာမောင်တွေမှာနှစ်ပေါင်းများစွာအသက်ရှင်နေမည်မယ်လို့အသိဉာဏ်လေးလက်ကတမိတရရဲ့နေရာကပုံမြတ်ပါလေတရားဓမ္မမသိမမြင်ပဲနဲ့နှစ်ပေါင်းများစွာနေတာထက် ဘုရားဘာကိုတည်မြဲတဲ့ချိန်ကာလတွေကတခဏပင်ဖြစ်စေဒီချိန်ကဘုဒ္ဓံမှုရှိနေ။နော်။ဘဝနှစ်ခုနိုင်ရှင်ပြတရားမသိမြင်တဲ့ဘဝနဲ့တရားသိမြင်တဲ့ဘဝ။ဝိဇ္ဇာမောင်တွေမှာသစ္စာလေးပါးတရားတွေမသိမမြင်။ဓမ္မတရားတွေမသိမမြင်ပဲနဲ့၄၅၀၆၀၇၀ရှိစေတက်ရှင်နေပေမဲ့လို့ တခဏလေးတနည်းတည်းသမဏလေးတွေဖြစ်စေတဲ့သစ္စာတရားတွေသိမြင်သမဏတရားတွေကိုနားလည်သဘောပေါက်ကအသက်ရှင်ရတာကဘုံမြတ်ပါလေအဲဒီစကားလေးဟောပြလိုက်တော့သူမှသိဉာဏ်လေးပွင့်သွားပြီသိဉာဏ်လေးလင်းလက်သွားပြီသစ္စာလေးပါးတရားသိတရားဂါထာဆုံးဘုရားရဲ့အဆုံးအမဇကားအဆုံးမှသူသည်ယဟနာဖြစ်တယ် ဘာဖြစ်သွားလဲ။ယန္တာဓိဋ္ဌိမှဖြစ်သွားပြီဆိုတော့ဒုက္ခခတ်တဲ့ဘုန်းကြီးတော်ပြိတ္တာကြီးမငြင်းဘူးလား။ငြင်းပါပါဘုရား။ငြင်းသွားပြီ။ကဲသူနေခဲ့တဲ့ဘဝနဲ့အခုလက်ရှိခြေနေနှိုင်းရှင်တို့ရသွားတယ်။
မတရားမသိမမြင်ခင်တရားဓမ္မကိုမမြင်ခင်တော့ကဆင်းရဲဒုက္ခနဲ့နေခဲ့တယ်ဝိဇ္ဇာမောင်းနေမှာနေတော့ကဒုက္ခဆင်းရဲနဲ့နေတာကုသ္စဉာဏ်လေးအောင်နေမှာရောက်လာတဲ့အချိန်ကကြတော့တရားဓမ္မချမ်းသာမကွာဘူးလားချမ်းသာနဲ့ဆင်းရဲရှင်းလို့ရပါပြီတိပါ သူနားလေသွားတဲ့တရားဓမ္မသည်ဗာတရားလဲဆိုရင်သစ္စာ၄ပါးတရားပါပြောပါဗာတရားသစ္စာ၄ပါးတရားပါဗျာအဲ့ဒါ၄ပါးကြီးနှလုံးသွင်းပြီးဆင်ញင်မိဒီသစ္စာတရားတွေကိုဘုရားမြတ်စွာဟောကြားခဲ့တာဒီနေရာပဲသာဝတိပြည်စီတော်အကြောင်းတော်ကြီးပဲပေါ့အကျေပေါင်းများကဘုန်းကြီးတို့လည်းမရောက်ခေါ်တဲ့သုတ္တန်တွေပြန်ခေါ်တိုင်း ဒါပေမဲ့တိရစ္ဆာန်တို့တန်းတဲ့တာဝတိကြီးကဇေရဝံကျောင်းတော်ဘယ်သောတန်ခေါ်လဲဘုသူခေါ်လဲပေါ့တရားဆုံးတဲ့အချိန်ကမှဘုသူလေးကသောတာပန်ဖြစ်တယ်တခ္ခတာကံဖြစ်တယ်နာဂံဖြစ်တယ်ယန္တာဖြစ်တယ်ကျွတ်တော်ဝင်သွားလဲဆိုတာဒီဘုန်းကြီးတို့ပြိတ္တာတွေနာရလိမ့်ကြားလိမ့်အဲ့ဒီသစ္စာပန်းကြီးပွင့်လန်းရာလို့ဒါဒီကျောင်းတော်ကြီးရောက်တော့မှနှလုံးသွင်းပြပါ နောက်တစ်ခုဘုန်းကြီးနှလုံးသွင်းစဉ်းမြင်မိတာကဒီယက်ဒေတာသစ္စာပန်းကြီးပွင့်တယ်လို့ဆိုပေမဲ့ဒီချင်းဒီခါကြတော့တော်တော်ကြီးကိုစိတ်သုံးနေဗုဒ္ဓလက်သက်တော်နဲ့ဒီနေ့ခေတ်ခါနဲ့တော်တော်နိုင်ငံအញ្ញတ်နိုင်ငံနေထားကြည့်ရင်သာသနာကိုပြောက်လို့နေပါပေါ့ခုမှပြန်စဖို့ကြိုးစားနေကြတော့ရှိပြန်ထောင်းကားဖို့ဆိုတာလေးတော့ခင်းရင်ပါနောက်ပါဒီဝါဒပေါင်းစုံလက်ခံပြေသုံးရ တွေးခေါ်ပေါင်းစုံယုံကြည်တတ်ဝင်ကြတယ်ဆိုတော့ဘုရားလက်သက်တော်ကတော့ပြန်လဲစီကားမှာစီမင်းဖို့ဆိုတာလွယ်အောင်လားလွယ်ပါဗျာအဲ့တကယ်တော့သစ္စာပန်းကြီးပွင့်နိုင်တဲ့နေရာဒီကိုနှလုံးသားပဲเนาะကိုနှလုံးသားထဲမှာပဲဒီသစ္စာတရားတွေသိမြင်ဖို့ရည်ကြည်တယ်ကိုသိညာထဲမှာပဲဒီတရားဓမ္မတွေမြင်သွားဖို့ရည်ကြည်တယ်ဟုတ်ပြီလားအဲ့ဟိုနေရာတင်နေရာရေလုံးဖို့ဘုရားဆိုတာ ဒေကာရတဘောကဲတဲ့ချိန်တော့ကကြက်ပြာမကြစီကားပါလေဆိုတဲ့မြူကြီးကလည်းစိတ်သုံးပြတ်ွယ်သွားနိုင်တယ်။တန်ခါထောင်းကျော်တရေသုံးနေတာလည်းပဲအခုအိုယူလာကကြံတော့ကဲအဲ့လိုပဲဘယ်နေရာမှာသာသနာမြင့်တီးမဲဆိုတာဘုန်းကြီးတို့ဘယ်သူမှမသိနိုင်မပြောနိုင်ဒေကာရဆိုတာဒီအကြောင်းလေးတွေညာဖြစ်ပါယေကြီးဆုံးဒီကိုနှလုံးသားထဲမှာသစ္စာတရားလေး ရှိလာဖို့သစ္စာပန်းကြီးပွင့်လာဖို့မလိုဘူးလားပွင့်ပါရဲ့အဲအဲ့တော့ပဲကြိုးစားပြီးတော့လေ့လာရမှာအထောက်အပံ့ကိုတရားနာနေတာလေးပဲသစ္စာစေတနာတရားခေါ်ကြတာလေသစ္စာစေတနာသင်ယူကြဖို့ချက်ချက်ကျက်မှတ်တာလေးပဲသစ္စာတရားကြီးကျင့်ကြံပွားများအားထုတ်နေကြတာလေသစ္စာတရားတွေပဲလို့ဒီသစ္စာပန်းကြီးပွင့်လာအောင်နှလုံးသားထဲမှာလိုင်လိုင်းကြီးပွင့်လာအောင်သိညာထဲမှာ သစ္စာလေးပါးမြတ်တရားကြီးမြင်သောအောင်ကြိုးစားဖို့လိုတယ်လို့ဘုန်းကြီးတို့သတိပေးရင်တိုက်တွန်းရတဲ့ဒီကနေ့ညတရားဒေသနာဤကုန်ချုပ်ကြသို့ဗောဓိယံမစီယောတို့ဤတံနောပုညမင်္ဂလံဗုညဗာကံသူလက်ကံသူပမောတံသူသေဝကံနောမြတ်သာကြီးပါရမီရင်ကျူးသာတိတို့သလားစေကုသိုလ်ရှင်ကျွန်ုပ်တို့ဤ ဣဒံဘုံညမင်္ဂလဗုဒ္ဓံဟောကြားတရားဒေသနာများဝါကိုနာဂမသဗျံဟောကြား၍ပွားများကျင့်ကြံဘာဘံကျုကုံအာတောယတိကုသိုလ်ဘုံညမင်္ဂလာတိဗောဓိယံသစ္စာလေးအင်္ဂကစဉ်ကိုပြန်ရှင်းသောကုတ္တပုရိယံသံဘောဓိညာဟိသစ္စယောပနိတယမြာတိဖြစ်ဘုံညရာကြောင်းကောင်းတဲ့တောင်းပန်သိခေါ်တုစင်စေမတွင်ဖြစ်ပါစေတည်း ဣဒံဘုံညဘာကိသဗုဒ္ဓံဟောကြားတရားဒေသနာများဝါကိုနာဂံမသဗျံဟောကြား၍ပွားများကျင့်ကြံဘာမတုကုံအာတောယတိကုသိုလ်ဘုံညမင်္ဂလာယိပုပ္ပံကကိုလေသာဒီဝကကမ္မမနိတမြဝိနည်းမြတ်စွာဘဒဝါနန္ဒမန္တမြတို့သည်ဒုလဘတုရွှေလန်းကြည်ငွားပွားဖို့စေတကဲ့သို့ ဤနိဝေစိတ်ပါတုံးရဲ့အတ္တယုံတွေ့တုလုံးမောကြည်နုကိုပိုင်ရယူနိုင်ကြပါစေကုန်ပါသည်
ဒီရာတော်ကို
ဘုရားသာသနာ့ရှင်ရဲ့ကျေးဇူးတော်ကိုယုံကြည်ရွှေ့ဆိုရွေးကြရဖြစ်ပါလားဗျာ